Minglava, Mustas of Chanika, Pinichuzuvare, DBDU Tema, Mesu Rugu, Pinle, Miao Pidome Nilaro, Facebook Woma, Go Followလ Tare, Akao Miane, Pay to you, the Chadu, Winchire Chain, Matui on, Pay Tare, Nine, Google Followလ Lalo Tare, Go yet Follow Warigo, the Chadu, Winchire Chain, Matui on, Pay Tare, Nilango, Pinle Biro, Miao Pidoma with Pivare, Mesu Miane, Sigmund Sari Sui, Video Go, Sachilayao. But Maso Nini, General Ruya, Facebook. Account here won't do all about me. Pon Aliga, menu table won't do all about. Okay, PY and alternality upon Aliga, setting icon table to Chennai Labour. Our pack goes sin while I bar. Dinaliga, follower and publish content, Surinia Mark, General Napiro won't do all about. Okay, ဒီဘက် မှာ ရောက် လာ ပြီ ဆိုလို့ ရှိရင် တော့ ကျွန်တော်တို့ out pack ကို တစ်ချက် ဆင်း သွား လိုက်ပါ အပေါ် ဆုံး နား လေး မှာ who can see your follower on your timeline ဆိုတဲ့ နေရာ မှာ publish နေရာ မှာ ဖြစ် နေ ပါတယ် ဒီလို publish နေရာ မှာ ထား မယ် ဆိုလို့ ရှိရင် တော့ facebook အသုံး ပြုတဲ့ တူတွေ ဘယ်သူ ပဲ ဖြစ် ဖြစ် ကျွန်တော်တို့ ရဲ့ account ကို follow လုပ် ထားတဲ့ follower တွေ ကို ဝင် ကြည့်လို့ ရ အောင် မှာ ဖြစ် ပါတယ် အဲ့တော့ message အနေနဲ့ ပိတ် ထား ခြင်း တွေ ဆိုလို့ ရှိရင် public နေရာ မှာ နှိပ် ပေး လိုက်ပါ ပြီးတော့အောက်ဆုံးသားတွေက only me ကိုထားပြီးတော့ပိတ်ထားလို့ရပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ follower တွေကိုတခြားသူတွေဝင်ကြည့်လို့ရတော့မှာမဟုတ်တော့ပါဘူးနောက်တစ်ခုကကျတော့ဒီအောက်သားလေးက who can see the people page and list you follow ဆိုတဲ့နေရာမှာပေါ့နော်ဒီနေရာမှာဆိုလို့ရှိရင်တော့ကျွန်တော်တို့က follow လုပ်ထားတဲ့ facebook account တွေ facebook page တွေကိုတခြားသူတွေဝင်ကြည့်တဲ့အချိန်မှာ မတိအောင်ပေါ့เนาะမတွေ့အောင်ပိတ်ထားခြင်းနေဆိုရင်ကျွန်တော်တို့ဒီနေရာမှာလေးပဲ publish နေရာမှာနှိပ်ပြီးတော့အောက်ဆုံးသားလေးက only me နေရာမှာထားပေးလိုက်ပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဘယ် page တွေကိုဘယ် account တွေကိုကျွန်တော်တို့ follow လုပ်ထားရဲဆိုတာကိုသူတို့ဝင်ကြည့်လို့ရတော့မှာမဟုတ်တော့ပါဘူးပြန်ဖွင့်ခြင်းနေဆိုလို့ရှိရင်တော့ကျွန်တော်တို့ publish နေရာမှာပဲပုံမှန်ပြန်ထားလိုက်လို့ရပါတယ် โอเคပါဒီဗီဒီယိုလေးကဒီလောက်ပါပဲမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်မိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်ဗီဒီယိုလေးကို like and share များလုပ်ပေးတော်နိုင်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအရောက်စီတိုင်းအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါ